Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ကျွန်တော်ဒီတစ်ခေါက်သင်ခန်းစာမှာဘာကိုပြောမလဲဆိုရင် programming language လေ့လာမယ်လူတွေဟုတ်လားဒီခေတ်ကြီးမှာနော်ဒီခေတ်ကြီးမှာ set star တွေတအားရေးကြီးတယ်အခုကျွန်တော်ကိုနားထောင်ပြီးလဲနောက်ထပ်မဲ့ grade တွေစောင့်မနေနဲ့ကိုယ်တိုင် set လေ့လာလာအောင်ဒီကျွန်တော်ရည်ရွယ်ထားတယ်ဟုတ်လားအဲ့ဒီတော့ကျွန်တော် topic လေးနဲ့မိတ်ဆက်ချင်တယ်ဗျ။ဒီသင်ခန်းစာကိုကျွန်တော်ဘာဖြစ်လို့စိတ်ကူးပေါက်သွားလဲဆိုတော့ကျွန်တော်တို့ဒီခေတ်ကြီးမှာဗျငါ Python programming လေ့လာချင်တယ်ငါ C# လေ့လာချင်ငါ Java လေ့လာချင်တယ်ငါ programming language တခု anyone ကြိုက်တာလေ့လာခြင်းတယ်ဆိုရင်ဘယ်ဟာစလို့ဘာကိုလေ့လာလို့လေ့လာရမှန်းမသိတဲ့အခြေအနေလေးတွေလည်းရှိတယ်လို့နော်ဆရာကြီးတို့ပြောတာမဟုတ်ပါဘူးဟုတ်ကဲ့မနော်ဟုတ်ကဲ့ကြည့်မယ်ကျွန်တော်ခုပြလိုက်တဲ့ topic လေးတွေမသိလို့ကိုမဖြစ်မကျွမ်းလို့ကိုမဖြစ်မကြည်လို့ကိုမဖြစ်တဲ့ topic လေးတွေဆိုပြီးတော့ကျွန်တော်ကြိုပြီးတော့မှားခြင်းတယ်ဟုတ်ကဲ့နော်အဲဒါကြောင့်ကျွန်တော်ဒီ topic လေးတွေနဲ့ဒီခေါင်းစဉ်လေးတွေနော်သင်ခန်းစာခေါင်းစဉ်လေးနဲ့မိတ်ဆက်ပေးမယ်တစ်ချက်တစ်ခါလေးကြိုပြောထားမယ်အခုပြလိုက်တဲ့ခေါင်းစဉ်သူက variable ဆို variable နဲ့မလုံလောက်ဘူးအဲ့ဒီအောက်မှာ topic သေးလေးတွေရှိတယ်အပိုက်ခွဲလေးတွေခေါင်းစဉ်ခွဲလေးတွေလာအောင်မယ်ဟုတ်မလားဒါကဒီအကြောင်းရတယ်ဟုတ်မလားဒီသင်ခန်းစာတွေဒီ programming language တိုင်းအကုန်သက်ဆိုင်တယ်လာတာ statement expression ဒါပါမွားလေးတွေဒါတွေလည်းအကုန်လုံး language တိုင်းမှာရှိတယ်သူ language နဲ့သူမတူတာပဲရှိမယ်ဒီ topic ကြည့်တာကြည်အောင်လေ့လာဒါဒီကျွန်တော်ရေးတာအခုတပြေးထားတဲ့ topic တွေကကြည်ခဲ့သည်ရှိတော့အဲ့ဒီ language ဆိုင်ရာ language ရဲ့ beginner အဆင့်ကိုကျော်သွားလိမ့်မယ်โอเคမနော်အလဲလက်ဆင့်ကိုရောက်သွားမယ်နောက်ထပ် pro ဆင့်နေတကယ် grade ပိုင်းရောက်ချင်တော့လေ့ကျင့်မှုပဲလေဟုတ်ပြီနော်ဒါဘောလုံးကတော့လူတိုင်းကန်တတ်တယ်လေ့ကျင့်တာပဲကွာညာလေဟုတ်လားလေ့ကျင့်ခွင့်ရလဲဒီခွင့်မှာပဲ17ရောက်လုံးလေ့ကျင့်ပေးမယ်ပို့တော်တဲ့လူကတော်တယ်ပို့ညံ့တဲ့လူကညံ့တယ်ဒါဆိုရင်တော့ရှင်းသွားမှာနော်โอเคကြည့်မယ်ဗျဒီ topic လေးကိုကျွန်တော်ခွဲချမ်းပြီးတော့မိတ်ဆက်ပေးအောင်မယ် news ကျွန်တော် slide 2လေးကိုမြင်သားထင်သာဖြစ်အောင်ပြချင်လို့နော်โอเคကြည့်မယ်ပထမဆုံး language ကိုလေ့လာမယ်ဆိုရင်ဘာ language နဲ့ဘယ် every programming language လေ language overview ကိုတစ်ချက်လေ့လာလိုက်overview ဆိုတဲ့နေရာမှာဘာတွေပါမလဲဒီ language ကဘယ်သူလုပ်တာလဲဘယ် community ဘယ်နိုင်ငံဘယ်လူမျိုးခွဲခြားတာမဟုတ်နော်သဘောပြောပြတာ history ပေါ့နော် history ဘယ်လိုပုံကဒီ language ကိုဘယ်လိုကြောင်းထွန်ခဲ့တာလဲဘယ်လိုနေရာတွေမှာအသုံးများတာလဲโอเคမလားဟုတ် Python ဆိုဒီမှာတခါလေPython များတော့မယ် search engine မှာ Python များတော့မယ်သေချာပေါ်ဆုံးနဲ့ Google search engine မှာဆို Python 3ကို3တယ်ဒါအတိအကျပြောလို့ရတယ်တခြားနေရာတွေမှာလည်းသူကသူရှိတယ်ဒါပေမဲ့သူအားသာချင်တယ်သူ Java ဆိုရင် system အကြီးတွေမှာ Java 3ကို3တယ် banking software တွေမှာ Java ရဲ့ transition နိုင်နေမှုကိုတော်တောင်း language မရှင်းနိုင်သေးဘူးလို့ပဲကျွန်တော်သုံးသပ်ပြရစီโอเคမနော်ရှိရင်လည်းရှိခဲ့မှာပေါ့နော်ဟောရှိခဲ့မှာပေါ့ကျွန်တော်တို့ line မမီရလည်းဖြစ်မယ် favors တခြား language တွေဒီနောက်တော့ကျွန်တော်သင်တိုင်းပြောတယ်ဗျာ software တစ်ခုဒီ language တစ်ခုတွေနဲ့ဘယ်တော့မှအခုနောက်ပိုင်းမရေးတော့ပါဘူးဗျာအကုန်လုံးအားသာရတွေစုပြီးတော့အကုန် join လို့ရတယ် Python ဆိုလည်း Python ရေးနေပြီအဲ့ကောင် C နဲ့လည်း join လို့ရတယ် Java နဲ့လည်း join လို့ရတယ် C# နဲ့လည်း join လို့ရတယ်နော် glue language လို့ core language အကုန်လိုက်ကတ်တယ်ဟိုကတ်လို့လေဒီကတ်လို့လေသူ့ကိုလည်းလာကတ်လို့ glue language မလို့ဆမ်းပါနဲ့တန်တိုင်း language တော့လောလိုက်ဆမ်းโอเคမနော်ဒါပေမဲ့ဟိုစာပေပါတော့ glue language လို့ပြောတာတကယ်ထားပါပထမဆုံးတစ်ချက်ဒီ topic ကိုမဖြစ်မနေလေ့လာတင်တယ်တော့ဆိုကိုစီးနေတယ်မြန်ထီလားမလားအချော်လားမသိပဲဖြစ်နေပါဟုတ်ကဲ့မလားဟုတ်ပြီ language မြင်းလေဝါတွေပါရှင်းဦးပါဦးဟုတ်ကဲ့မလားအဲဆိုပထမဆုံးအနေနဲ့ language overview မဖြစ်မနေလေ့လာတင်တယ်နောက်တစ်ခု understanding interpreter ဆိုကျွန်တော်ဒီနေရာမှာ Python ဒီ interpreter language ဖြစ်လို့ကျွန်တော် interpreter လို့ကျွန်တော်ပြောလိုက်တာဟုတ်ကဲ့နော်combine လို့ combine လာသူ့ရဲ့ language ကြီးဘလို့ interpreter လို့လဲ combine လို့လဲဆိုတာကိုကျွန်တော်တို့လေ့လာရမယ်ဟုတ်ပြီအဲ့ဒီနှစ်ချက် language အကြောင်းလေးနည်းနည်းသိသွားပြီဆိုရင်နောက်တစ်ချက်အနေနဲ့ basis elements and syntax ဟုတ်လားဒီ language ထဲမှာဘလို့ element ဆိုတာပုံမှန်ကျွန်တော်တို့အကြောင်းသားပေါ့နော်ရင်းနှီးခဲ့တာ dressing ပေါ့ဘာမှ dressing နဲ့ဘလို့လဲ element ပါဝင်တဲ့ပစ္စည်းပြထားလိုက်တော့အဲ့လိုပဲအကြမ်းမြင်ပါတယ်ဟုတ်လားဒီ language မှာဘလို့အခြေအနေတွေပါလဲ syntax တွေ semantics တွေအဓိပ္ပာယ်တွေကကျွန်တော်ခေါင်းစဉ်သေးလေးတွေမှာတစ်ခုချင်းရှင်းပြမှာဟုတ်ကဲ့နော်ဒီ language ရဲ့ basis elements and syntax language ဆိုကျွန်တော်တို့ English language ဆိုလဲအဲ့လိုလာတာ English language မှာ8 parts of speech ရဲ့ noun pronoun verb subject ဟုတ်ပြီလားမြန်မာမှာလည်းလိုပဲ noun pronoun နာမ်သားတွေရှိတယ်မြန်မာနာမ်သားဘယ်လိုလဲ English နာမ်သားဘယ်လိုလဲမြန်မာ grammar ဘယ်လိုရေးတာလဲမြန်မာကတ္တဘယ်လိုထားတာလဲEnglish က SV ဟိုလားမြန်မာကပြောင်းမြန်အဲ့လိုလေသူကလည်းသူမတူဘူးဟုတ်လားတခုလဲလိုပဲဒီ Python language ဒီ syntax ကိုဘယ်လိုတည်ဆောက်လဲ grammar ဘယ်လိုရေးလဲရေးသားပုံရေးသားနေဘယ်လိုရှိလဲဒါ so code ရေးမှာနော်အဲ့ဒါကိုတတိထားမယ်အဲ့ဒါကိုအခြေခံအနေနဲ့လေ့လာမယ်ပြီးရင် language တိုင်းမှာမဖြစ်မနေလေ့လာ language ဆိုတာ ਨੇ programming ဆိုတာ ਨੇ VARIABLE variables မဖြစ်မနေအကောင်ကိုခေါင်းနဲ့ရှင်းနေပဲကျွန်တော်အာမခံနဲ့
တရားနေ့ကတပတ်နေ့ကတော့ variable ကိုကောင်းနေရှင်းမသွားဘူးလှုပ်ပါများရေးပါများမှာ variable ဆိုဘာပါလဲဆိုသည်ဟုတ်လားကျွန်တော်ဒီနေ့မှာကြုံလို့ဆရာတယောက်ရဲ့စကားလေးကိုပြန်ပြောတယ်မင်းတို့တဲ့အဖောက်စစ်ချပြတယ်မင်းတို့ object oriented state တင်တာဟုတ် OOP တွေပါတယ်မင်းတို့ object ကိုမြင်ဖို့လည်းအနည်းဆုံး6လကျော်တစ်နှစ်လောက်ကြာတယ် object ကို OOP ဆိုတာကိုဘယ်လိုပြောမလဲအပြင်နဲ့ဒီကုတ်နဲ့ကတ်မိဖို့ဟုတ်နော်စိတ်သွားတိုင်းကိုပါနေဖို့စိတ်သွားတိုင်းကုတ်ပါနေဖို့အတွက်အချိန်တော့ပေးရတယ်ဟုတ်ကဲ့မလားအတင်ကောင်းမယ်လေးလာမှုအားလည်းကောင်းမယ်ဆိုရင်အဲ့ဒါလည်းအချိန်တိုသွားနိုင်တယ်ဟုတ်ကဲ့မလားဘယ်မှတော့တသက်မှမရှိပါဘူးဒါနမို့သဘောတရားစတိလောက်ပြောပြတယ်နော်တရက်လောက်လေးလာလိုက်တစ်ပတ်လောက်ပြစ်ထားလိုက်တရက်အလုပ်ကောင်းနေတော့ပြောပါလိုက်တစ်နှစ်6လโอเคကြည့်မယ်နောက်တစ်ခုပါလာမလဲဆိုကျွန်တော် data type မဖြစ်မနေလေးလာမယ် data မျိုးစားတွေကွန်ပျူတာသည် data တွေနဲ့လုပ်နေဖြစ်တဲ့ data မျိုးဒီ language ဒီ electric data တွေကိုโอเคမလား bit တွေ byte တွေ bit byte megabyte gigabyte ဟုတ်လား data တွေစူးစီးတဲ့ transistor တွေဟုတ်လားဘယ်လိုစီမံခန့်ခွဲလဲ memory management တွေဘယ်လိုလုပ်လဲဆိုတဲ့သူ့ရဲ့ data type system ကိုလေ့လာမယ် language တိုင်းမှာကိုစီdata type system ရှိတယ်ဟုတ်ကဲ့နောက်တစ်ခု name ဒီ name ကတော့ language တိုင်းမှာများသောအားဖြင့်တူလေးရှိတယ်ဘာဖြစ်လို့လဲနာမည်ပေးရမယ်နာမည်ပေးရတာလေလာပါလိမ့်မယ်ဗျာနာမည်ပေးရတာလေနာမည်ပေးပုံပေးနေတယ်ဟုတ်ကဲ့ရရသားတွေဇာတာတွေပဲတွက်ပြီးတော့ပေးကြတော့မလို့ပါဘူးโอเคမနော်ဒါပေမဲ့အင်္ဂလိပ်ဩဝါဒလေးတော့ကျွမ်းထားတဲ့โอเคဟုတ်ပြီ name နောက်တစ်ခု keyword ကျွန်တော်ဘာလို့ထည့်လဲပုံမှန်တော့ကြော်သားလို့ဒီ keyword ကသွားရင်လည်းတချို့စောဆိုပြတော့မှာပြတော့တချို့ဂျူလိုတွေရဆိုရင် keyword စကားတွေတော့ထည့်မှာပြောဒါပေမဲ့ keyword ကလည်းနည်းနည်းသိအောင် keyword မသိရင်လည်းနည်းနည်းကြောင်းတော့ဖြစ်တော့ကျွန်တော် keyword ဆိုတဲ့ဘာလဲဆို keyword ဆိုတာဘာလဲဆိုကျွန်တော်သင်ခန်းစာမှာလာတယ်โอเคနောက်က statement တွေ expression တွေဟာ statement တွေသူဘယ်လိုရေးလဲ expression တွေဘယ်လိုထိန်းသိမ်းဘယ်လိုဖော်ပြလဲလိုတွေသိရပြီးရင် literal လဲ language တိုင်းမှာပါတယ် literal ဒီ literal ဒီ number literal string literal တွေကိုသူဘယ်လို handle လုပ်လဲဘယ်လိုပေးရလဲသူမှငါတို့တန်ဖိုးတွေကိုဘယ်လို access လုပ်ရလဲ access မဟုတ်ဘူးတန်ဖိုးတွေကိုဘယ်လို assignment ဘယ်လိုပေးရလဲဘယ်လိုထားရလဲထားပုံထားဖို့သူစားသွနေတယ်လေလားပြီးရင်ကျွန်တော် operator တွေလည်းတူတယ်ဗါလေအများဆုံးပေါင်းလုံးမြောက်စားတော့အကုန်တူတယ်ဟုတ်နော်နည်းနည်းကွဲလဲတာလေးပဲရှိမယ် numbers data type အပိုင်းထဲမှာ numbers တွေကြောင်းလေ့လာမယ် i language မှာ number တွေများသောကွန်ပျူတာတွေ number တွေပဲဟုတ်နော်ဘယ်လို handle လုပ်လဲဘယ်လိုတွေထောက်ပံ့ပေးထားလဲဘာတွေလုပ်လို့ရလဲ numbers ပြီးရင် string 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 ဆိုတော့ကျွန်တော်တို့စာသားတွေပြောတာ string ပြောတာနဲ့ကျွန်တော်ဒီထဲမှာ character ဆိုတဲ့ခေါင်းစဉ်ကိုမထည့်တော့အတူတူပဲလေကာကြီးက character တဝေတို့ကာကြီးရပြီးရင်ကြောင်းက string ပေါ့အဲ့လိုဖြစ်တာဟုတ်နော် A ဆိုရင် character A CAD က APPN app ပဲဆို string ပေါ့အဲ့လိုဖြစ်မှာနော် character တွေ string တွေကြောင်းလေ့လာမယ်နောက်တစ်ခု language မှာတော့ဟောတာလေးနည်းနည်းကွဲတာပဲရှိမယ် array list collection ဒါပဲတူတူပဲ collection စူးစီးထားတဲ့ array စူးစီးထားတဲ့ list အကုန်လုံး data တွေတစုတဝေးတဲ့သူဘယ်လို handle လုပ်လဲအဲ့ဒါကိုလေ့လာနောက်တစ်ခု code block flow ကျွန်တော်သုံးတာနည်းနည်းဟွာဖြစ်သွားမယ် statement တွေကိုသူဘယ်လိုစူးစီးလဲပါတူတူပဲဟောတာတွေနည်းနည်းကွဲနေတယ်မယ်နော် code block code တွေကိုဘယ်လိုစူးစီးလဲပြီးရင်တော့ control program instruction စေခိုင်းချက်တွေပေါ့နော်တကြောင်ရောမင်းသွားပါငါသွားပါညာအဲ့လိုပြောနေတဲ့တကြောင်ကိုသူဒီ control statement ဘယ်လိုတွေလုပ်လဲမင်းဘာဖြစ်ရင်ဘယ်လိုသွားပါဆိုလို့ရတော့တို့နည်းနည်းနားရမယ်လို့ဆိုဒီအခုပြောလိုက်မယ့်စကားကိုနားလဲပါ if တွေ for တွေ switch တွေ while တွေ okay မလားအဲ့ဒီဟာတွေဘယ်လိုလုပ်လဲဘယ်လိုရေးသားပုံရေးသားနည်းနဲ့ရေးလဲဆိုတာကိုကျွန်တော်တို့လေ့လာရမယ်လေ့လာပြီးရင်လေ့ကျင့်ရမယ်ဒါပဲပြီးတော့ module package ဟုတ်နော် module package ဒါအခုနောက်ပိုင်း modularity ရတော့ခေတ်စားလာတယ် module ဆိုတာလည်းကျွန်တော်တို့ဆိုရင်အစိပ်ပိုင်းခွဲတာ module package သဘောတရားတူတူပဲ package အထုတ်လိုက်တာဒါဒီ package ဒီထုတ်ဒါဒီ package ဒီထုတ်ဟုတ်လားအခုလဲလိုပဲ module ဘယ်လိုစူးစီးလဲဟုတ်လားတူရလောက်ဆောင်ချက်တွေကိုဘယ်လိုစူးစီးလဲ module တွေ package တွေအကြောင်းလေ့လာမယ်နောက်တစ်ခုဒါနည်းနည်းထက်အောင်နည်းနည်းလွဲသွားတဲ့သဘောရှိတယ်ပြီးရင်ကျွန်တော်ဒီအစင်ကကျွန်တော် step by step နားလိုက်လို့ကျွန်တော်လုံးမယ်လို့စဉ်းစားထားပြတယ်အစင်လေးတွေတော့ကျွန်တော်ကိုအစင်တင်တယ်လို့အထက်အောက်လေးလဲခွင့်ပြုပေါ့နော်ဒါဆိုရင်တော့ method ဒါလည်းတူတူပဲ code တွေ block တွေပဲ code block တွေဒီ code block ဆိုတဲ့ခေါင်းစဉ်အောင်ပါဒီခေါင်းတွေပါတယ်ဒါပေမဲ့တော့အရေးကြီးတဲ့ဟာတွေတော့အကုန်ခွဲထုတ်ပေးတာဟုတ်နော် method လို့လည်းခေါ်မယ် function လို့လည်းခေါ်မယ် method ကိုဘယ်လိုခေါ်လဲ function လို့ဘယ်လိုခေါ်လဲအားတွေကျွန်တော်တို့ရှေ့ဆက်ပြီးတော့ဖြည်းဖြည်းချင်းသွားပြီးရင် parameter method ကို function တင်တာဖြစ်တဲ့ parameter argument အကောင်တွေအကုန်လုံးပါမယ်ဟုတ်ကဲ့နောက်တစ်ခု class အကြောင်းမဖြစ်မနေလေ့လာမယ် class object method ဆိုတဲ့ကျွန်တော်တို့ OOB သဘောတရားတွေကိုကျွမ်းကျင်ဖို့အတွက်ဒီစကလုံးဒီဝေါ်ဟာတာရောင်းဝမလုပ်နဲ့နော်ရောင်းဝမလုပ်နဲ့ရှင်းကနေဖြစ်တဲ့အခြေအနေတွေကျွန်တော်တို့ရှေ့ဆက်သွားပေးပါဗျာဟုတ်ပြီကျွန်တော်တို့ object ကတော့ပြောနေတယ်ဗျာ OOB kit ရောင်းနေတယ်
ဒါပေမဲ့အခုကျတော့ functional programming တွေ programming ရတယ်နည်းနည်းရှုပ်လာတာဖြစ်တဲ့အတွက်တစ်ခုကို focus ဖြတ်ပြီးတော့အရင်ဆုံးလေ့လာလိုက်အားပြီးရင်ဟာဒါတွေရှိတယ်ဒါတစ်ဆင့်ချင်းသွားကိုက OOP လေ့လာနေတော့ functional တွေ procedure တွေနဲ့အကုန်လုံးနားတွေဟိုသွားအောင်လို့ဒီသွားအောင်လို့ဖြုတ်ပြီးတော့ရှေ့မရောက်ဖြစ်တယ်လို့ okay နော် object ပြီးရင်တော့ language style မှာအဲ့ဒါပြီးရင်ဘာတွေသွားလဲဆိုရင် file import output ဆိုတဲ့ file IO ကိုသွားတာ file တွေကိုဘယ်လို data တွေကိုပဲသူ import access လက်ခံလဲဘယ်လို output ပြန်ထုတ်လဲဘယ်လိုတွေလုပ်လဲပြီးရင်တော့ database နဲ့ဘယ်လို chiết set လဲဆိုတဲ့ database ခေါင်းစဉ်ကိုလေ့လာမယ်ပြီးရင် library ကြီးဆုံးဒီအခြေအနေတိဆိုရင်သူ့ရဲ့ language ပိုင်းဆိုင်ပြီးပြီဘာခက်ဦးတလား English grammar သင်တယ်လို့ကိုမခက်ဘူးရဲ့တလား English grammar မှာကျွန်တော် vocabulary တွေရောအများကြီးဘယ်လိုပြောလဲသူ့ရဲ့ noun pronoun တွေရောဆက်ပြီးတော့လေ့လာမယ်ပြောရမယ် programming language ကအဲ့လောက်ကြီးမဟုတ်ဘူးဒါနည်းနည်းနားလဲသွားတယ်သူ့ရဲ့ library ကိုသွားတယ်ဟုတ်လား language တိုင်းမှာသူ့ရဲ့မူရင်း standard library ဆိုတာရှိတယ်ပြီးရင်တော့ third party library တွေရှိတယ် library လို့ခေါ်မယ် API လို့လည်းခေါ်မယ် framework လို့လည်းသုံးကြလိမ့်မယ်အမျိုးသုံးလိမ့်မယ် framework ကတော့နည်းနည်းခေါင်းကြီးပေါ့ဗျာ API ကတော့ library ထက်နည်းနည်းကြီးတယ်ကောကျွန်တော် AI သုံးကိုကျွန်တော်ပါသူခွဲထားတဲ့နည်းလေးရှိပါတယ်ကျွန်တော်ပြီးရင်ကျွန်တော် language တွေကြာမှာပြောမယ်နော် library တွေရှိမယ်အဲ့လို third party လိုက်ဥပမာကျွန်တော်တို့ဗျာ Python นี่ခုနကကျွန်တော်အရင်တစ်ခေါက်သင်ခန်းစာမှာသူ့ကိုတွင်းထားတယ်သူ့ကိုပြခဲ့တဲ့ folder ထဲမှာပါလိုက်တဲ့ .py file လေးတွေနဲ့မလုံလောက်ဘူးဥပမာ Python နဲ့ကျွန်တော်တို့ကartificial intelligence လုပ်ချင်တယ်ပေါ့လား AI နေလုပ်လို့ရတယ် machine learning နေလုပ်လို့ရတယ်အဲ့ဒီသူ့ရဲ့ဆိုင်ရာ library တွေကျွန်တော်တို့ပါလို့ရတယ်ယူပြီးတော့ထည့်ပြီးတော့အသုံးပြုရတယ်အဲ့လိုပါအခုသွင်းထားတဲ့ Python လေးနဲ့တော့ငါ AI လုပ်မယ် machine learning လုပ်မယ်တော့မရသေးဘူးဟုတ်ပြီနော်မရသေးဘူးလုပ်ချင်တယ်ဆိုထပ်ထည့်ရမယ်ထပ်ထည့်တယ်ဆိုတာလည်းဘာပဲတော့ Python ပဲအဲ့ဒီလိုလာနေရမယ်နော် library အဲ့ဒီအကြောင်းလေးပြင်သွားမယ်ပြီးရင်ကျွန်တော် exception ဆိုတော့ကျွန်တော်အပြီးတမှာတော့ကြည်လိုက်တော့ကိုလည်းမသိဘူးလေတော့ကြည်တော့ကြတော့ changes ဆိုတဲ့ changes ဆိုလိုရင်းရကျွန်တော်တို့ program တစ်ခုလေးထားတယ် changes တွေကျွန်တော်တို့ user name password ရိုက်တယ်မလားဟာဒီကောင်ကuser name password မှာကဏ္ဍကြီးရိုက်တဲ့ကောင်ကြီးမှာကဏ္ဍတိကျတော့ကို user name password ကိုကိုထိန်းချုပ်လို့ရတယ်ငါက user name password မှာကဏ္ဍကြီးရိုက်ခဲ့သည်ရှိတော့ဘယ်လိုလုပ်မှာလဲဟုတ်နော် sorry ကဏ္ဍကြီးတော့ပဲ capital letter နဲ့ရိုက်ခဲ့သည်ဥပမာကျွန်တော်တို့ Gmail တွေဆိုရင် small letter တွေနဲ့ရိုက်တာလေဟုတ်နော်small letter တွေအဲ့ဒါကိုရှိခဲ့ပြီးတော့ capital letter မှားရိုက်ခဲ့သည်ရှိတော့အဲ့ဒါကိုငါတို့ဘယ်လို handle လုပ်မလဲသူ့ကိုဘာမှမပြောဘဲနဲ့နောက်ဝယ် system ပဲလုပ်မှာဒါမှမဟုတ်သူ့ကိုပဲပြန်ရိုက်ခိုင်းမလားအဲ့လိုလုပ်ရမယ် exception handling ဆိုတဲ့ changes လေးပေါ့နော် device တွေလို့လည်းခေါ်တယ်အဲ့လိုဟာလေးလေ့လာပြီးနောက်တစ်ခုနောက်ဆုံးအနေနဲ့ကျွန်တော်တော်လေးအဝါဝါလိုက်ဆိုရင် programming style ဆိုတာလေးကိုကျွန်တော်တို့သွားတင်တယ်ဒါကြဒီ programming style လေးရဲ့ရှေ့နားမှာကနေတော့သွားတင်တယ်ဟုတ်နော်ဘလို့နားထောင်တော့မှဒါဒီအခြေအနေကြီးကဘလို့ပြောရင်လက်ကျွန်တော်လက်ရေးပြင်တယ်လို့ဗျဟုတ်မလားကျွန်တော်ဒါဒီ programming style ဆိုတဲ့ topics ကိုကျွန်တော်ဘလို့ဥပမာပေးမလဲဆိုလက်ရေးကျင့်တယ်အမှကျွန်တော်တို့တချို့ပြောရနော်ငယ်ကနေတော့လက်ရေးပြတ်ခဲ့ကြီးတဲ့အထိအဲ့လက်ရေးမလာတော့အခုလဲလို့ပဲ programming ရေးသားတဲ့နေရာ if တွေဘယ်လိုထားတဲ့ဖထားဆိုလဲ method တွေဘယ်လိုရေးလဲ class တွေရေးတဲ့နေရာဘယ်လိုလုပ်လဲ curly brace ကိုအောက်ချတာလားအပေါ်ရေးတာလားအဲ့ဒီလိုရေးသားပုံရေးသားနည်း style လေးတွေဟုတ်နော်အကွက်ချပုံလေးတွေလေးယောက်လေးတွေလည်းကျွန်တော်တို့သိထားတဲ့နေဟုတ်နော်အဲ့ဒါတော့ထူးထူးခြားခြားမဟုတ်ဘူးဒီ Python တီထွင်းတဲ့ Python company ကိုယ်တိုင်ကသူ့မှာ source file တွေပါတယ်အဲ့ source code တွေမှာဘယ်လိုရေးလဲဆိုတော့ကြည့်ပဲကျွန်တော်တို့လေးလာအတူကိုပြီးတော့ရေးလိုက်ရင်ကျွန်တော်တို့ရဲ့အောင်သင်ခန်းစာကအကုန်အဆင်ပြေတယ် okay မလားအဲ့ဒီဟာလေကျွန်တော်ဒီ topic programming language လေ့လာမယ်ဆိုကျွန်တော်ပြထားတဲ့ topic တွေပြေးမလို့မပန်းကြိုက်သလိုပြောကျွန်တော်အဲ့လောက်ထိအာမခံတယ်ဒါစုံပြီလားဆိုမစုံသေးဘူးကျွန်တော်ဒါခေါင်းစဉ်ကြီးတွေပဲခေါင်းစဉ်ကြီးအဲ့မှာခေါင်းစဉ်ခွဲလေးတွေလာလိုက်မယ်လိုရရင်လိုရတယ်လို့ကျွန်တော်ခွဲပြီးတော့ကျွန်တော်ဒီ Python ဒီနေရာမှာတစ်ခါလေးမိတ်ဆက်လိုက်ပြီနော်ဒီ Python သင်ခန်းစာကိုသင်တဲ့အခါမှာကျွန်တော်တို့အပိုင်း test အနေနဲ့ကျွန်တော်ဒီလိုဟာတွေသင်မယ်ပိုင်း2အနေနဲ့ကျွန်တော် application post note တွေအလဲလက်စားတွေရေးမယ်အပိုင်း3အနေနဲ့နောက်ထပ်ဒီကနေဘယ်လို CS ဆက်သွားမလဲဆိုပြောပြပြီးတော့ညီကုန်းချုပ်မယ်ပြီးပြီဆိုတော့ကျွန်တော်နောက်ခွေတွေထွက်ရင်တော့ project လုံးလုံးရေးတဲ့ပုံစံတွေပဲသွားတော့မယ် okay မနော်ဒီကိုရအဲ့လိုပဲအဆုံးသတ်မယ်okay မနော် okay thank you ဗျကျွန်တော်ဒီသင်ခန်းစာတွေမှာအဆုံးသတ်မယ်ပြီးကျွန်တော်နောက်တစ်ခေါက်သင်ခန်းစာမှာ language overview ကနေကျွန်တော်တို့စလိုက်ကြဆိုဗျာနည်းနည်းစတီးလောက်ပေါ့ဗျာဒါတွေနဲ့ချိန်ကုန်ရမလို့ပါဘူးကျွန်တော်လက်တွေရေးရမယ်အခုနားထောင်နေတဲ့လူတွေလောရင်လောနေကိုကရေးချင်လာရလားဒီကောင်လေးရေးနေရလား okay မနော် okay thank you ဗျ